โมจูပြောတဲ့စကလုံးတွေကိုဟိုရက်ွက်ထဲမှာမှတ်မဲ့ရရှိတာတွေတချို့ရှိတယ်ဟိုမှာထာဝရထဲတရားပူပါတယ်လို့เนาะနောက်မနေ့တော့ပြောတဲ့စကလုံးဆိုရင်ဟိုโมจูစကလုံးတိုက်ရိုက်ဟိုတမန်နေရပါဆိုရှင်းလောက်မှာပြောတဲ့ဟာဆိုရင်ညူကြီးဘောမာတို့เนาะဒလက်တို့ဆိုစကလုံးတွေကပြည်သက်ကြားမှာထင်ရှားရရှိတယ်အဲ့တော့တချို့ဟိုအပြောင်ပြက်ကျွန်တော်ဆိုရှယ်မီဒီယာမှာလာတွေ့ကြတယ်တော်တော်များများတွေ့တယ်ဘာလဲဆိုတော့ဟိုโมจูကိုခေါ်တဲ့အသုံးအနှုန်းဆိုရှယ်မီဒီယာမှာဟိုတမျိုးရှိတယ်ဗျာအဲ့မှာအဲ့ရစကလုံးနဲ့တက်တယ်ပြောရရင်သားလေးမွေးရင်သမီးလေးမွေးရင်ဇော်မဲလုံးစီကိုနာမည်ရဖို့ဟိုဘီနစ်ရလို့နာမည်တင်ရမယ်ပေါ့ပျောင်ပျောင်လွှင်းတယ်လို့ပြောဒီလိုပျောင်ပျောင်အောင်စကလုံးတွေဘယ်လိုတွေလေ့ကျင့်အဲလေ့ကျင့်တာတော့မဟုတ်ပါဘူးလေ့ကျင့်တာတော့မဟုတ်ပါဘူးစာဖတ်တာပါပဲစာဖတ်ရင်တော့ကျွန်တော်တို့ဟိုအဓိကတော့ကျွန်တော်တို့ကတော့ဟိုစာဖတ်တယ်ကြပြဖတ်တယ်ပေါ့ဟိုကြပြဖတ်တဲ့နေရာမှာလဲကြပြဖတ်တယ်အဲတခြင်းနာထောင်းတယ်တခြင်းနာထောင်းတယ်အဲကြပြတို့တခြင်းတို့ကသူကဟိုပေါ့စကလုံးနေတဲ့ကခိတိမိမိစကလုံးနေသူကတုံးတာအများအပြားတော့ခိတိမိမိတချို့ဆောင်းပါးတွေဆိုလဲရှိပါတယ်ဆောင်းပါးတွေမှာခိတိမိမိစကလုံးနေတုံးတာလည်းရှိပါတယ်အဲ့ဒီစကလုံးနေဆိုကျွန်တော်တို့ကတော့ဟိုမှတ်ထားတာပေါ့နော်မှတ်ထားပြီးတော့ဒါတော့ဒီစကလုံးတွေကပေါ့နော်တော်တော်ကောင်းတဲ့စကလုံးလေးပေါ့ဒီကတော့စာဖတ်ပါများလာရင်တော့လေကျွန်တော်ဂျာတာဘယ်အမှအကွာပြတာမဟုတ်ကျွန်တော်အမြင်ကိုပြောတာစာဖတ်ပါများရင်တော့လေစာထဲမှာပါတဲ့အကြောင်းအရာတွေမကတော့ဘူးနဲ့သူ့ရဲ့တီကုံရေးသားပုံပေါ့သူ့ရဲ့တီကုံရေးသားပုံကိုကျွန်တော်တို့ဒါဘလို့တီကုံရေးသွားတာလေဒီအကြောင်းအရာတစ်ခုတည်းဝယ်ဘလို့တီကုံရေးသွားတာဒီအကြောင်းအရာတစ်ခုပဲခိတိရောက်အောင်ဖြစ်အောင်ဘလို့မျိုးသူတုံတုံသွားတယ်ဆိုတဲ့ဟာလေးတွေပါကျွန်တော်တို့ခယူးဆိုင်လာနိုင်တာဗောလေခယူးဆိုင်လာနိုင်တော့ကြဟိုကျွန်တော်စာဖတ်တဲ့ဟာပဲရပါတယ်စာအုပ်တွေရပဲဆရာတွေဗောစာအုပ်တွေဆရာတွေရတယ်တချို့လည်းကျွန်တော်တို့လူကြီးသူမတွေစီနီယာတွေပြောစကားတွေရတယ်ဗောနော်လူကြီးသူမတွေစီနီယာတွေပြောစကားတွေလူကြီးသူမတွေနိုင်ငံတော်အကြီးအကဲအဲပြီးရင်နိုင်ငံတော်အဆင့်ခေါင်းဆောင်ဖြစ်နေတဲ့လူတွေရဲ့မိန်ကုန်းတွေနိုင်ငံတော်အဆင့်အဲနိုင်ငံတော်အဆင့်တွေမကပါဘူးတချို့မှာတော့ဆရာတော်ကြီးတွေတရားတွေဗောနော်ဆရာတို့ရတရားတွေလည်းတချို့ဆရာတို့ရေးတဲ့တရားတွေလည်းဟိုပေါ့ကျွန်တော်ပြောနားထောင်စီရှင်တယ်ဗျတော်တော်ကိုစကလုံးသုံးလုံးတာရောဒီတော်တာဆိုတာကိုဥပမာပေးတာရောဒါပေါ့နော်အနှစ်သာရရှိပါတယ်ဒီကနေပဲတဆင့်ရတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ခင်ဗျ